တော့အခုဆက်လက်ပြီးတော့ကျင်းကြမှာကတော့စာမျက်နှာ120မှာရှိတဲ့ပုံစံလေးဖြစ်တယ်။အဲ့တော့ပထမပုံစံမှာဘယ်လိုပြောရလဲဆိုရင် Ekundaga is revolving at the one bound by Avian. Voltage induced is 200 volt. What is the voltage at the 500 RPM? အဲ့တော့ဖြတ်ဖြတ်ဖြတ်ခုဖြစ်တဲ့ခုဟာဆိုရင်အပတ်ရေ1000နဲ့လဲပတ်နေတယ်။အဲ့လိုလဲပတ်တဲ့ခါမှာဆိုရင်သူ့မှာထုတ်လို့ရတဲ့ voltage အားဒီ200 volt ရှိမယ်။အဲ့တကယ်လို့အပတ်ရေ900နဲ့လေပတ်တဲ့အခါမှာဆိုရင်ဘလောက်ပူအားထုတ်မလဲအဲ့တော့အဲ့တော့ဒီမှာညီနာချင်းနေရေးမယ်တော့1000နဲ့လေပတ်နေ200ပူထုတ်တယ်ဆိုတော့900နဲ့ဆိုရင်ဘလောက်ထုတ်မလဲဆိုတော့200နဲ့900ရင်မြောက်1000နဲ့စာအဲ့တော့100ပူထုတ်တာဆိုတာရမယ်ဆိုတော့ in this problem that quantity revolving at f1 of the RPM the voltage induced at 200 volt so we need to find the voltage at the 500 RPM so we write down the equationthe 1000 RPMs related to the 200 volt to the 500 RPM how much voltage so the 200 multiplied by 500 divided by the 1000 so you got 100 volts now dutiya pousa na dutiya pousa belo pe da le so lo e 240 volt wire 5000 amps provides magnetizing force of 4000 ampere turns per meter the magnetic circuit is 200 millimeter longprocessing area 500 square millimeter. Find the resistance of the coil. အဲ့တော့240ပိုးရှိတဲ့ coil ကအပတ်အရေအတွက်9000ရှိတယ်။သူ့မှာရှိတဲ့စာလိုက်တာအပြင်အားဆိုရင်4000 ampere turn per meter ရှိတယ်။အဲ့တော့အဲ့စာလိုက်တာအားလမ်းရဲ့အရှိအားဆိုရင်200 millimeter ရှိမယ်။အဲ့တော့ crossing area ကတော့900 square millimeter ရှိတယ်။အဲ့ဒီဆောင်မှာ coil မှာရှိတဲ့နော်ခုကအောင်ရှာမယ်အဲ့တော့သူကဘယ်လိုပြတ်မလဲဆိုရင်နော် NI နဲ့ HN နဲ့ညီညမယ် NI ညောက်တာက HN နဲ့ညီညမယ်အဲ့တော့ N ကအပတ်ရေအတွက်900စာထည့်မယ် I ကမသိသေးဘူး H ကတော့ magnetizing force နော်4000ကိုအစားထည့်မယ် A ကတန်လိုက်ပန်လိုက်ရဲ့အရှိနော်အရှိကတော့200မီလီမီတာဆိုတဲ့အတွက်မီတာဖွဲ့တဲ့အခါမှာ1000နဲ့စားမယ်ဒါကြောင့်900နဲ့ i နဲ့မြောက်တာဆိုပြီးဘာနဲ့ညီလဲဆိုရင်4000နဲ့200နဲ့မြောက်တာတော့1000နဲ့စားမယ်အဲ့ဒါနဲ့တွက်လိုက်တဲ့အခါမှာစီးသွားတဲ့ဆရာကြီးကြောင့် i ကသူများတို့မှ16ဆိုတာရမယ်အဲ့အဲ့ဒါရပြီးတော့မှခုခံမှုကိုတွက်မယ်ခုခံမှုကဘိုအားကိုဆရာကြီးကြောင့်နဲ့စားဘိုအား240ဆရာကြီးကြောင့်သူများတို့မှ16ဆို240ကိုသူများတို့မှ16နဲ့စားတဲ့အခါမှာ1500 ohm ဆိုတာရမယ်So in the problem, we firstly write down the equation, Ni is equal to the HL. A is the number of turns, I is the current, A is the magnetizing force, A is the length of the conductor. So the N is equal to 5000, I is unknown, H is 4000, A is 200 divided by 1000. So the 5000, I is equal to 4000 multiplied by 200 divided by 1000. So by solving this one, the current I is equal to 0.16 ampere.After you got the current at 0.16 ampere, the resistance R can be calculated. R is equal to V by I. So V 240 volt divided by R is at 0.16. So therefore we got 1500 ohms.